မင်္ဂလာပါလွန်မြောက်ခြင်းဒေသနာကနေပြန်လည်ကြိုဆိုပါတယ်ဒီနေ့မှာကျွန်တော်တို့အတူတူကစစ်ချင်းကိုအားယူမဲ့နှုတ်ကပရဲ့ခေါင်းစဉ်ကအဆုံးတိုင်အောင်တည်ကြည်ပါဆိုတဲ့ခေါင်းစဉ်နဲ့အတူတူကစစ်ချင်းကိုအားယူမှာဖြစ်ပါတယ်ခြေတော်ကျွန်တော်ညီကိုမနှမတွေကျွန်တော်ယုံကြည်မှုရဲ့အသက်တာဓမ္မဘုရားပေါ်မှာကျွန်တော်တို့သစ္စာရှိဖို့အဆုံးတိုင်အောင်တည်ကြည်ဖို့အလို့ကိုရည်ကြည်တော်အရာဖြစ်တယ်ကျွန်တော်နှုတ်ကပတော်တစ်ပတ်ကိုအတူတူကစစ်ချင်းကိုအားယူစီကြည်တယ်အဲ့ဒါကရှင်မသက်အခန်းကြီး30အခန်းငယ်20မှာလူအပေါင်းတို့သည်လည်းငါ၏နာမကြောင့်တည်သူကိုမုန်းကြလိမ့်မည်အကျေသူသည်အဆုံးတန်အောင်တည်ကြည်၏ထိုသူသည်ကယ်တင်ခြင်းသို့ရောက်လိမ့်မည်အာမင်အဲ့ဒီမှာဘုရားခင်ကျွန်တော်ဘာပြောလဲငါ၏နာမကြောင့်တဲ့လူတွေကတည်ကိုမုန်းကြလိမ့်မည်တဲ့ဟုတ်တယ်ညီကိုမန်မနဲ့ကျွန်တော်ဘဝတက်တာတဲ့မှာဖះပေါ်မှာကျွန်တော်ရက်တည်လက်တာနဲ့ကျွန်တော်ရဲ့အမိသားစုတွေကျွန်တော်ရဲ့အတိုင်းဝန်းတွေကျွန်တော်ပါဝတ်ကြည့်တဲ့တချို့တွေကျွန်တော်တို့ကိုအမိမကြည့်တော့ဘူးသို့တော့ကျွန်တော်အဲ့ဒီရောက်သွားပြီးတော့ focus လုပ်လို့မရဘူးကျွန်တော်ကိုဖះပေါ်မှာကျွန်တော်ရက်တည်ပြီးကျွန်တော်တို့ဘယ်လောက်ပဲမဟုတ်ပါစေကျွန်တော်တို့အဆုံးတိုင်အောင်တည်ကြည်ဖို့လိုအပ်တာဖြစ်တယ်ပြီးတော့ကျွန်တော်တို့တက်တာတဲ့မှာကျွန်တော်ယုံကြည်သူဖြစ်တဲ့ချိန်မှာဘုရားသခင်ရဲ့နာမတော်ကိုမြည်ပြီးတော့ကျွန်တော်တို့ကအေဝံဂေလိသွားပြောတာဖြစ်တယ်။အဲ့ဒီမှာအေဝံဂေလိပြောတဲ့ချိန်မှာတချို့လူတွေကလည်းကိုယ့်ကိုအကြည့်တဲ့ကြည့်တယ်ကိုယ့်ကိုပြန်ဆဲကောင်းဆဲမယ်ကိုယ့်ကိုမောက်ထုတ်မယ်သို့တော့နှုတ်ကပတော်ကပြောပြီးသားဖြစ်တယ်။ငါ၏နာမကြောင့်တည်တို့ကအမုန်းခံရမယ်လူတွေကတိကိုမုန်းမယ်လို့ဘုရားကပြောထားပြီးတယ်ဘုရားကပြောထားပြီးသားဖြစ်တော့ကြောင့်ဆရာကျွန်တော်ညီကိုမတော်နဲ့ကျွန်တော်တက်တာမှာဘလောက်ပဲအဲ့ဒီຢာနေတဲ့ကြုတ်တွေ့ရဝင်စီဘုရားတခင်ပေါ်မှာကျွန်တော်ဆုံးတက်အောင်တည်ကြည်ဖို့လူကိုရည်ကြည်တော်အရာဖြစ်တယ်ပြီးတော့ကျွန်တော်တို့တက်တာမှာဘုရားတခင်ရဲ့နာမကိုအမိပြုပြီးတော့ဘုရားတခင်အလိုတော်တန်အသက်ရှင်နေခြင်းမှာကိုယ့်ရဲ့ဘေးနားမှာရှိတော့ကိုယ့်ရဲ့အပေါင်းအသင်းတွေအရင်တော့ကိုယ်နဲ့အမြဲတမ်းချစ်ခင်နေကြတဲ့ကိုယ်အပေါင်းအသင်းတွေသွားတူလာတူဒါမဲ့ဖခင်ရဲ့နာမပေါ်ကိုဖခင်ရဲ့စကားကိုနားထောင်ပြီးကျွန်တော်အသက်ရှင်တဲ့ချိန်မှာကိုယ့်ရဲ့အပေါင်းအသင်းတွေကကိုယ်တချီတော်လူရာကိုယ်မိုးကောင်းမုန်းမယ်ကိုယ်စကားမပြောတဲ့သူလည်းရှိကောင်းရှိမယ်သို့တော့ကျွန်တော်အသက်တာထဲမှာဘယ်လိုပဲအရာတွေနဲ့ကြုတ်တွေ့ခဲ့ရပါစေဒီနေ့မှာတေဘွားမှာလူတွေကတင့်ကိုညှေးပယ်နေပြီလားလူတွေကတင့်ကိုစကားမပြောချင်တော့ဘူးလားဒီကုမန္တမတွေဒီနကုပတကိုပြန်ဆက်ကြည့်ပါလူအပေါင်းကားတဲ့ဘုရားတခင်ရဲ့နာမကြောင့်တည်သူကိုမုန်းမှာဖြစ်တယ်သို့တော့အဆုံးတန်အောင်တည်ကြည်တော်သူကမင်္ဂလာရှိတာဖြစ်တယ်ဒါကြောင့်မို့ခြေကျွန်တော်ညီကုမန္တမတွေတိဘွားရဲ့အသက်တာထဲမှာလူတွေတည်ကိုဘလောက်ပဲမုန်းပါစေဘုရားတခင်ရဲ့နာမတော်ကြောင့်လူတွေတည်ကိုဘလောက်ပဲမုန်းပါစေစင်မပြတ်တဲ့အာမငယ်ပါနဲ့အဆုံးတန်အောင်တည်ကြည်ပါအဆုံးတန်အောင်တည်ကြည်ဘုရားတခင်အတိတ်အတွက်ပြည့်စုံတဲ့ကောင်းချီးမင်္ဂလာတွေကမြောင်များစွာရှိတာဖြစ်တယ်။ဒါကြောင့်မို့ခြေကျော်ညီကိုမမတဲ့ဘုရားတခင်ရဲ့နာမကြောင့်တိကိုဘလူပဲမုံပါစေလူတွေဘလောက်ပဲတိကိုရှုတ်ချပါစေအဆုံးတန်အောင်တည်ကြည်ပါလို့ခေါ်အပ်ပြီးအားလုံးကိုရရှိသူကောင်းချီးပေးပါစေ။